သူခင်ဗျားရောက်နေတယ်ဆိုတော့မကြည့်ကြည့်ရခင်ဗျားမဲလို့လာမနေနော်ဟုတ်တယ်ခင်ဗျားအဲ့ကိုမဲလို့လာဟိုဒီမှာဆောက်နေတဲ့ဘောပေါ်လေးတစ်ယောက်ပြောကြတာဟုတ်တယ်ကျွန်တော်နောက်ကျန်မှတ်ကြည့်ပါမလားเนาะကျွန်တော်နဲနောက်ကျနေပဲလမ်းမှာအိုးဝင်ငါလာအိုးဝင်ငါတိုင်ပတ ကျောင်းသားနဲ့အာကြီးဖြစ်ပါလေနော်အေးနော်ကျောင်းသားရဲ့အမားနေပြီးတော့ကျွန်တော်တို့ကျောင်းဆရာတို့တော့တမတ်ထပ်ပေးလိုက်ရတယ်နော်အမတ်42ပကျေးဇူးတင်ပါတယ်เนาะအဲအားလုံးကကျွန်တော်ရဲ့ပလေးတက်တွေရောနောက်ကျသွားတာတောင်းပန်ပါတယ်เนาะအိုးဝေးငားတာအဆင်မပြေဖြစ်နေတယ်เนาะဒီလိုလောက်ကျွန်တော်နေရနေတာတော်တော်ဝီးတယ်ဗျာเนาะဟိုဆက်မှုတယ်မှာဆိုတော့မင်းသားကြီးစာပေကလုံးပေါတယ်ဗျာเนาะအမှတ် 54 ပါအဲကျွန်တော်ရဲ့ပလေးကို like and share လေးနဲ့အားပေးလို့ရအောင်เนาะမင်းသားကြီး
ซาเบียร์เราจ้องหน้าสิมาเนี่ยลงสไตล์ปอกเลยเนาะอ่ะแม่สิโฟวาเอ๊ะเราอาบิเดสุนะเราไปปีลิวไลน์แอนเชลลี่เนี่ยอาบิจาวเนาะเรียกไปเราติดชาลุ่มอยู่เนาะกูว่ากูมาอยู่ด่าสุดสิมาปีลุ่มทีนี้ล่ะอ๋อให้ย้ายทำมาเนี่ยล่ะท่านยังไง ไม่ชอบอะไรเนาะไม่ชอบอะไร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 ไม่ชอบอะไ
ไม่ไฟบ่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 ไม่
ไปโจรเลยเปล่าเนาะไปโจรว่ะเพชรด้วยสิไอ้บ่าแม่สิไอ้บ่าโคลีพี่ไม่ติดหรอกเนาะฉันจะไม่ติดหรอกสิไอ้บ่าเนาะอายุซะไปบ่าไอ้ซาเบไปโตทายกันเนาะไอ้สิบ่าเดี๋ยวไอ้โซาเบไอ้สิบ่าแม่ไอ้สิบ่าเอ้คุณนี่ไอ้ซาเบก็เลยตัดตีวะทีละด้วยสิบ่าเอ้ฉันเอาปีเลยละแอนชิลีเนี่ยเอาไปจ้าวเนาะสิบ่าเว้ยปาลมาเอ้คุณนี่ไอ้ไอ้สิบ่าเนาะตุ๊กแกเนาะฉันว่าเลยตะแกจี้เนี่ยแล้วพ้องนี่ลามามะล่ะสุอัปโปนะโตุ๊กแกจะเนี่ยตะแกอ้าปะเป็ดน่ะเนาะมีจี้ออกป่าวไอ้สิบ่าเว้ยว่ะเนาะมีนาอีซาเปก็တော့เว้ยว่ะเนาะสิไอ้บ่าตุ๊กทุนน่ะเหรอแกว่ะสิไอ้บ่าเอามาดิก้าวลงมาดิคุณเป็นไงไอ้สิบ่าเนาะตัวก็คุณนายซาเปอติยาแล้วจ้องเสียเปียวทุระปอมเปียแม่ไอ้สิบ่าสิบ่าเอาเอาลูกตองเนี่ยซาเปเปียงทุระเลยเนาะเนี่ยจ้องสิไอ้บ่าก้อนน่ะเนาะจ้องตาก้อนว่ะดิโหสิไอ้บ่าไอ้บ่าเลยเนาะเดี๋ยวๆอ่ะเดี๋ยวเนี่ยเลยเปลี่ยนแล้วหรอล่ะเปลี่ยนโลไม่ยากดีกว่าเนาะเพราะว่าสิทธิ์ไอ้ตันมันก็ตกไปแล้วแล้วก็เลยช้างก็ยังงงนะแล้วเดินมาตบแล้วกินไว้ล่ะกินไว้แล้วนี่ล่ะเอาละว่ะโอ้ทีนี้เส้นเดียวจะมาทำที่ตะบันจะมาที่เลยนะอายุสามสิบเซ่ไอ้บ้าดูไม่ได้เซเว่นไอ้บ้าเนาะอายุสามสิบแล้วจะเอาเสียมาตะลุงเป่าตัวไปเนาะเซเว่นอายุมันจะเนาะเซเว่นไอ้บ้าเราไปเลี้ยวอาเบียเนาะตอนนี้ไปเรียนมาชิลี่ญี่ปุ่นบอลลูนเป่าวาดนาปาร์เรนญี่ปุ่นเนาะวายไปมาจงจีตัวสกัดอะไรมาเนาะไอ้เซโร่จ้องเสียซะเซโร่มากูจะบีเมียเลยอ๋อจ้องเสียรอกูจะจ้องกูเหรอเซโร่กูรู้อ๋อพงกองนะอ๋อไปยกูจะส่งนี่ไปโอเคไปไปก้าวใหม่เนาะไอ้ยารอไอ้บ้าตะเกียงเราเพี้ยงแกนแล้วเลยเนาะแม่7ไอ้บ้าจ้องเสียกองเลยโอ้ยแกติดที่ไหนไอ้ออฟขึ้นตัวเลยเนาะไอ้ซาเปียโดเมนาอิสก็แทบปอดเลยนะเนาะไอ้ออฟมาเอ๊ะเฮ้ยเจ้าเสียเลยเมนาอิสมาเลยเล่นชัวร์ไอ้แม่นาไอ้บ่าเนาะอายก็ตำแม่อาตาเนี่ยอู้ช่องตัวอีกอ่ะเนาะไม่ได้อ่ะบ่าเนาะจ๋อแล้วก็ตัวเปลี่ยนได้เออครับนี่แหละโค้ดเนี่ยจ้องได้อยู่ครับนี่เนี่ยไม่ได้ทุกอย่างไม่แจ่มเลยจ้องคู่ไปแล้วก็เสร็จแล้วเนี่ยเดี๋ยวเราพ้องเสร็จแล้วเนาะแล้วก็พอไปได้มาแล้วครับแล้วเดี๋ยวเราเนี่ยลงเลยคนเนี่ยบีจานี่เนาะไอ้กล้วยก็อายุกล้วยก็ไม่ย่าหรอกนะทุกอย่างก็ได้ครับพ้องเสร็จแบบไม่ไหวแล้วไม่สามารถที่จะได้ย่าได้ไอ้เจ็บเลยครับผมมาพาเลยแล้วพ้องไงเนี่ยพาลงมาดูดะก็ว่าไอ้ตัวนี้เมนไดไอ้ไล่ชื่อแพ้เลยกูไม่ได้ไม่ออกมาไม่ออกเอาไอ้ไหนมาไอ้ไหนมาอาซีเนมันลูกเนี่ยไม่เป็นไรเลยตามให้ลูกเลยไหนไอ้บ้าจริงเลยเนี่ยไอ้เนี่ยฮะงามงามไม่ดีหรอกเนี่ยมันก็อาเซบีไม่มาอัตแตดีอยู่นะอะอัตแตดมาเซบีกี่วัยฮะล่ะก็เอาใหม่เนาะ2เพลงเมนายโกไรตีนอะไรอ่ะ
မပြောလေလက်အိပ်ပါဟေးလက်ပါအေးလက်ပါစားပစ်ချိန်မှာနော်ဟေးလက်ပါလက်စားပစ်ဝဲလက်ပါအေးလက်ပါပေါ့မှာနော်မင်းသားကြီးစားပစ်ဒါလေးခုထားတယ်ဗျအာကြီးပေါ့မှာလေမင်းသားကြီးထက်ဆယ်ထားတယ်တင်လာတော့ဗျနေထဲမှာပဲရှိတယ်ထက်ဆယ်လာတယ်ကျောင်းဆရာတင်လာတယ်ဗျဟောဒီကောင်းမွန်တဲ့လုံတော့မင်းသားကြီးကတော့ပိုက်ထဲပြန်ချလိုက်တယ်ဗျနော်ဒီကောင်းမွန်တယ်ဗျဟောဒါပဲလေသူပြန်ကန်ချင်းတော့ပိုက်ကျော်ပါနော်ဘဟုတ်နော်အမှတ်ကတော်တော်လိုက်ပြီးတော့တကယ်ချစ်ကြောက်ပါတော့နော်သူကလက်အိပ်ပါအာကြီးကိုစားတယ်ဆောင်းအဲ့ကိုတင်းကျဲကမ္ဘာရဲ့44ပါနော်เออใช่ๆตัวเดียวกันดูเดี๋ยวดูดูยาดูตัวเบอร์2คนมีนายเปลี่ยนไปแล้วไอ้ดับตัวมีนายที่สับนะมันก็นั่นไงใครไม่ชื่อตัวไปแล้วเลยมีนายโอ้มีนายสับไปแล้วไปดูว่าอําตันไอ้บาเลยเนาะเราဘက်ကတော့အဲ့ဒီစင်တူဝစ်ထားတာတော့เนาะအဲ့ဒီကြောပြောင်နေရတော့အာကြီးចောင်းလာဖြစ်ပါတယ်เนาะဟိုဘက်ကတော့မင်းသားကြီးចောင်းရှာပါအာကြီးစပင်းကတော့ပိုက်တိုးထားလိုက်တာเนาะမင်းသားကြီးစပင်းတက်အိတ်ကျောင်းဟိုမှာထပ်ပြီးပါဟုတ်ကဲ့အာကြီးရေပါပါတော့အာကြီးကဲအိတ်ပါမှတ်တမ်းအိတ်ပါဘုံစော်လေးပြပါဦးနဲ့အဲအာစီစော်ထဲထဲမှာနော်အာကြီးစားပြပါတော့တမ်းအိတ်ပါနေခေါ်ပြပါတဲ့တွင်ဝေးမင်္ဂလာပါတယ်နော်11 8ပါ ဟုတ်တယ်ကိုလိုင်းမကောင်းเนาะညောင်မေသာကျောင်းကဆရာတော့အရှင်ပြားကြီးเนาะတပိတော်စီမှာလိုင်းမကောင်းတာပါเนาะဒီဘက်မှာဆန်းချင်းလိုင်းကောင်းနဲ့ပေးရဝင်ကြည့်လို့ရပါတယ်เนาะရဲထက်အောင်တို့เนาะတောင်ဆရာလေးတို့ဆွေချင်းလုံးလုံးမှာဝင်ကြည့်လို့ရပါတယ်အဲ11ပါเนาะကွန်ပျူတာကြီးအဲ11ပါเนาะခေါ်မှန်เนาะအားကြီးခေါင်းလေးရဲ့ตาခုထားတယ်ဗျအမ11 8ပါနော်ဟောချင်းကောင်းစရာဟုတ်ကဲ့ပါဟောပါလေကွန်ပျူတာကြီးအော်ရက်ဆက်တယ်ကွာတဲ့ဘွယ်တဘွယ်နဲ့တဘွယ်ရှုံးမြတ်ဒါပေမဲ့ဆက်ပြလိုက်အဲ့အလဲဘက်မှာအဲ့အလဲဘက်မှာကျောင်းသားဂျာချင်းဆယ်ထားတယ်ကဟောပါ11အဲ့ပါအေးနေသူအဝယ်လေးလေးလာပျော်ချင်းနေမြောင်11အဲ့ပါမတ်11အဲ့ပါဟုတ်ကဲ့ပါကိုကိုရေနော်ကျေးဇူးအများကြီးတင်ပါကြကျောင်းဆရာတတရာပဲတင်ထားတယ်ဗျ။ဟောပါလေကွန်မန်လာကြီး။အဲ့11မှာအဲ့11မှာပါနော်။ဘယ်ဟုတ်ပါတယ်။ဝေဒနာတော့ဟုတ်ကဲ့နောက်ဘယ်ဖိုးတဲ့ကျောင်းသားဟိုဘက်ကကျောင်းဆရာမတိုင်းတော့ဘယ်ကျန်ပါသေးရနော်။အဲ့လိုနှစ်ခွဲတည်းလား။ဟောပါ11အိတ်ပါ။11အိတ်ပါ။အိုက်စာပဲဖြစ်ပါလေဗျာနော်။11အိတ်ပါဗျ။ဟုတ်ကဲ့ကြီးဆိုင်ရမယ်ဟုတ်တယ်ဗျကိုကြီးမာပါလေးရဆင်ပြီးတော့မာပါလေးရတော့ပါတော့အဲ့11မှာအဲ့11မှာကိုမေးနောက်ကကြောင်းကျောင်းဆရာမင်းသားကြီးကတော့ကျောင်းလိုက်ပို့သေးတယ်နော်အားကြီးကမှပို့သေးကျောင်းသွားမယ်ဟုတ်ကဲ့9 11မှာ
ော်ကျောင်းဆရာတို့ကတော့ဒလုံးမတက်သွားပြီပါနော်ညာရင်အသေးပဲမှာပါမင်းသားကြီးစားပြီးသွားနေပြီတော့နော်ကျောင်းသားရဲ့ဘယ်ချင်းမှာဒလုံးပေါက်သွားတယ်ကအလဲပဲမှာကန်လဲပဲဖြစ်သွားပြီနော်မင်းသားကြီးစားပြီးတော့အားကြီးစီမှာဒလုံးထပ်ပေါက်တယ်ကတောင်းလို့လည်းပဲနော်ကျောင်းလဲပဲမှာဗျတရားခေါ်ထားပါတယ်ဘူးဘူးလူသေးကျူးစားရကြဟုတ်ကဲ့ပါဗျအိုးကမမြည်သေးပါဘူးကောင်းစီကကောင်းတယ်များချဲ့ပဲနောက်နေသလိုပဲဗျာဟုတ်ရဲ့ဟုတ်ကဲ့ပါနော်အားကြီးတို့လည်းဒါအမှန်တည်းကနေပြန်လိုက်လာတာနော်မင်းသားကြီးတို့ကပထမပိုင်းမှာဥဆောင်လာတာဖြစ်ပါတယ်ကောင်းတယ်ဗျာလာမင်းတို့တကယ်ကြည့်ကြည့်ပါနော်ဟုတ်ရဲ့တန်းအလဲပဲမှာနော်အလဲပဲမှာတန်းအလဲပဲမှာကောင်းပါနော်ကျောင်းသားလဲပဲတက်ပါကျောင်းသားချစ်တယ်မအလဲပဲတက်ပါဗျာနော်ဟုတ်တယ်ဖြစ်ကြောင်းတော့ဒီနေ့တော့တကယ်ကောင်းလို့ပါ။အသေးပန်းတက်ပါတော့ဟိုဘက်ကတော့ဒီမှာရှိပါတော့။ဒီပြောတာပါ။ဟုတ်ကဲ့ပါကိုစောရီ။အဲ့ဒါကတော့ပတ်ချက်ပြီးတော့ပေါက်ရလို့တော့တွဲတက်ပါဗျာတော့။မှတ်တွဲတက်မှာ။စောပြီးတော့အဆင်ပြေရတယ်နော်တွဲတက်မှာ။ကဲအားကြီးစားပြီးတော့ဝေးဝါးဖြစ်တော့တန်းတွဲပါဘူးကိုမင်းသားကြီးကြောင်းစီကဆင်းပါအကြောင်းသားအားကြီးစားနေမှာပါကဲကိုမင်းသားကြီးစားပြီးတော့အားကြီးပါတော့ဘယ်လိုလုပ်မှာပါမလဲဘယ်တွဲပါနော်မင်းသားကြီးတော့နောက်ကတောက်လျှောက်လိုက်ရတာပဲနော်ဘာကြီးကိုဒီလိုပဲမှာကိုမမေးတို့လည်းထိုးနေပါတော့ပါစီပါရှိတော့ဘယ်သူအားနေတဲ့ဘယ်သူအားတာတော့ပြည်ကြည့်ပါတော့ဟပ်ပုံစံမျိုးအေးလိုင်းရမကောင်းတဲ့အတွက်အားလုံးကိုတောင်းပန်ပါတယ်ကျွန်တော်အားပေးတဲ့ညီကိုတယောက်ချစ်သေးတယ်နော်အဲ့တွေ့နေတပွဲတည်းမဟုတ်ပါဘူးနှစ်ပွဲပါနောက်ပွဲကတော့ငသေးចောင်းသားပါတော့မင်းသားကြီးတို့ကတော့ចောင်းရှာနေပါပဲနှစ်ပွဲလုံးတော့ဟုတ်ပါတော့ကိုမင်းသားကြီးတကယ်စားဖို့ရတာပါတော့ចောင်းရှာတယ်ပါ11တွဲပါ11တွဲပါဟုတ်တယ်ချက်မြောက်လေဝေးပါလေဗျာနော်တွဲ11ပါဗျာတွဲ11မှာဟုတ်ကဲ့ကိုမီဇော်ရေးခင်းတော့ဒီမင်းဆက်ချုံထမ်းရောက်တယ်ကဲအားဆက်တဲ့လည်းဖိုင်ဘောဖြစ်တဲ့အတွက်11တွဲပါ11တွဲပါ11တွဲပါဟဲ့ရေခေါ်ရတယ်ဟုတ်ကဲ့ကိုတူလေမင်းသားကြီးစားပြတော့အာကြီးဒူးပေါ်မှာပေါက်သွားပြီနော်တွဲဩပါလေနော်ပြီးပေးလိုက်တယ်နော်တွဲဩပါလေနော်အန်ရည်စုံကရောက်သွားပြီတွဲဩပါဝေးပါလေတွဲဩပါတော့ကိုမင်းသားစားပြတော့တိုင်းပွဲတော့တကယ်ချစ်ကောင်းပါလေဟုတ်ပါလေနော်မန်ယူချစ်တဲ့ကျွန်တော်ကြီးနော်ခမင်းစားလက်မရမတားတင်းဦးပါလေနော်တွဲဩပါဟေး2 over တွဲ over ပြန်တော့အမှတ်တွဲ over ဖြစ်သွားပြီနော်ဟုတ်ကဲ့တောင်းကြဆိုင်မထိုးကြတော့ထိုးပါရဲ့မပေါက်လို့ပါနော်မှန်တယ်တင်းလေးကြည့်ပါရှင်းထားတယ်ဟုတ်ကဲ့ကိုတီးရမင်္ဂလာပါနဲ့ဟုတ်ကဲ့ကိုစီကြီးမင်္ဂလာပါဗျာနော်ဟုတ်ကဲ့ပါတကယ်ချစ်လို့ကောင်းပါနော်ဟယ်လိုအော်ပွဲပြီးတော့မယ်ကိုမင်းရတော့နော်အော်နောက်ပွဲမင်းသားကြီးပါလေဆက်ဖို့ပြည့်ပြောတာပဲနောက်ပွဲရတာဟုတ်တယ်ကောဟုတ်ကဲ့ပါ
ီတော့ပြီတော့ကျွန်တော်ပြောမယ်နော်တင်လာနော်ရရတင်လာရနော်တွေ့ပြီးတော့အခုဘိုင်ဘာမှာဆက်ဝင်ဆော့လိုက်ရပြီနော ranging from the village. They function well foremost or foremost. Lebenurs. Look, look, look. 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 Look, ကျောင်းကျောင်းတော့ခမေးဆာလက်မှတ်ရပါမယ်နော်ဒီတွဲပါ16မှတ်ပဲပြည်တော့16မှတ်ခင်ပါဗျာအဲ့တော့လိုင်းစပင်းလေးရှိပါနော်လိုင်းစပင်းလေးပြောစကားတော့ဒါလည်းကြည့်ရတာပါနော်အဲအရန်ဝေးမမြင်အောင်ပြောပါရေတတိတွဲပါနော်အကြောင်းစီရတို့စားပြပါတတိတွဲပါဒီကွယ်ပြီးခတ်ပါပါကိုမျိုးရေနော်ခဏလေးတော့ဒီကွယ်ပြီးသေးပါမနောက်ပါနဲ့နော်တော့ပါနော်ကျွဲတက်ပြင်းပါကျွဲတက်ပြင်းပါတကယ်တော့ဒီကွဲတော့တကယ်ကောင်းတဲ့ပွဲတွေပဲလို့ပြောလို့ရတယ်ဗျာနော်တင်းကျဲတက်ပြင်းအဲဒီကျောင်းသားဆက်မှတ်ပြီးစာပေရောင်းတော့ဒီကိုင်းကျောင်းစီက73မှတ်တော့16မှတ်ပြီးပါတယ်ကတင်းအော်ဖြစ်သွားပြီနော်ဒါပါဝါဖြစ်တဲ့အတွက်ဒီအော်ဟာဒိုင်လုံးကမလွယ်ဘူးကဒါရဲ့မျက်လုံးနှလုံးနဲ့ပါနော်အကုန်လုံး view ဆိုင်တာပါအားလုံးပဲအဲ့ဒါမလို့ line space မှာထည့်ထားတာပါနော်ကတင်းအော်ပါအော်ပါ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 
tu sabe chai ma ဟုတ်ပါတယ်ကိုအောင်တော်စင်เนาะဒါတိုင်းရဲ့စကားတခွန်းပါဗျာเนาะနောက်မှလည်းကျွန်တော် line screen နေရှိပါရဲ့ line screen ပြောရဲ့စကားအတီပါရဲ့ဗျာเนาะဟုတ်ပါတော့ comment ได้တတိဟုတ်ပါတော့တတိဟုတ်ပါအဲ့ဒီဆိုတော့တကယ်ရှင်ခေါ်ဘူးတော့ကောင်းတယ်ဒီမှာလေတတိဟုတ်ပါ play okay ကိုမိုင်းဆက်ကြတာပိုက်တော့ဗျာတတိဟုတ်ပါဗျာတတိဟုတ်ပါကျွန်တော်ပိုက်ရရင်ချစ်လို့ပြေလို့လဲ like and share လေးနဲ့အားပေးရအောင်နော်ဆက်ရကြကြပြီဘယ်လိုဆက်ဖြစ်ဟုတ်ကဲ့ရှင်းပြီအဲ့ဘယ်လိုလုပ်မမီဘူးဗျာ play ဟုတ်တတင်းဖြစ်သွားပြီနော်မင်းသားကြီးရဲ့ဗတ်ချင်းအမားနေပြီးတော့ကြောင်းသားဆယ်ပြီးတော့ဟုတ်ဆက်ပြီးပါဗတ်ချင်းရနေရောဟုတ်ဆိုတဲ့ဒီသားတစ်ခုတော့ရောက်ရှိသွားတာဖြစ်ပါတယ်လက်စားလက်မရောက်ပါတော့ဟုတ်တပြီးပါဗျာဟုတ်အတင်းမာပါ့ပါလေကိုမင်းသားကြီးတတင်းဟုတ်ပါဗျာနော်တတင်းဟုတ်ပါအဲကိုတက်ပိုင်တော့ဟုတ်ပါလေဗျာနော်တကယ်တက်လို့နေရတော့တော့ကြာမရှိဘူးမင်းသားကြီးအသက်46နှစ်ဒီလောက်ကစားနိုင်မယ်ဆိုတာနော်ဟုတ်တယ်ဗျာလူငယ်နဲ့ဒန်းလို့ပေါ့ဖိုးကြီးအရွယ်ရောက်နေပြီတော့ရအောင်ဖြစ်သွားပါပြီเนาะနောက်ထပ်6မှတ်ထပ်ကြည့်အောင်เนาะဒီမှာကတော့တကယ်ဒီနေ့ဆိုတော့မှတကယ်ဘာမှပြန်စင်းသွားပြန်ပြီเนาะတကယ်ရှင်ကုန်ပြီးတော့အပေးနိုင်ဆုံးအစစ်အထိရောက်ပါပြီရအောင်ပါ Turn off ဖြစ်သွားပြီเนาะတကယ်ရင်ခုန်ကြပွဲနေတဲ့ပွဲပါဗျာ။တော့တကယ်ပွဲတော့ပါလား။ဒီကတော့မမခံတဲ့အစ်စ်နေကြတော့။လေဘာလက်ပါ။တန်းလေဘာမောင်စားပြပါ။ခါကြီးတို့ကျောင်းသားတို့ဆက်မကျောင်းစီကကိုမင်းသားကြီးဆက်တယ်မှာပါနော်။ဆက်မဆက်တယ်မနဲ့တကယ်နောက်ဆုံးအချိန်မင်းသားကြီးဒုံဒုံဒုံနဲ့ဟုတ်တယ်နော်ဇိုးဇိုးဇိုးကိုကိုရေနော်ကိုကြီးမြောက်တကယ်ကိုကျော်လေးတို့ရေအောက်ပဲပါနော်နန်းလေးသားကြီးဟုတ်ကဲ့ကိုထိုင်ပွဲတော့မပြေးသေးပါဘူးဟုတ်ကဲ့ဝေးပါတယ်အာကြီးစပေးကတော့နည်းနည်းလေးဝေးပါဖြစ်တဲ့ကိုမင်းသားကြီးတို့ကြီးကအားပါတယ်ကွာဟုတ်ပါတယ်ဗျာနော်ကိုဝေးလေးမင်းသားကြီးစပေးပိုက်တိုးသွားတယ်ကွာနော်ပိုက်ပြတ်တိုးသွားဖြစ်တဲ့အတွက်တန်းအသေးပဲမှာပါအာကြီးစပေးတန်းအလေးပဲမှာကဲတန်းအလေးပဲမှာနိုင်ကလိုကတကယ်စပီပါရယ်ဗျာနော်ဟာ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 တန်းအလဲပဲမှာစားပစ်ချိန်မှာအဲစားပစ်ပါဟုတ်ပါနော်အသက်ကြီးမှပြည့်စည်သေးပါဘူးဗျမင်းသားကြီးကနော်ဒါခိုးကြီးတွေနဲ့လူငယ်ခြေတက်လေးတွေနဲ့စော်တဲ့ပွဲပါလားရင်းထိုးရတာပြီနော်မင်းသားကြီးရဲ့ကျန်ရောပိုက်တန်းရောပိုက်လုံးထက်တိုးသွားနော်အမှတ်တူပါဒီစလေး11 over ရနော်ဟောပါရေစပီးချိန်မှာ11 over ပြန်ပြရအောင်ဟုတ်ကဲ့ပါနော်ဆော့တူရင်းနော်ကျေးဇူးပါကျေးဇူးပါ
ပြီးချိန်မှာအမှတ်တူပါဗျာနော်ဟုတ်ပါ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 လည်းလည်းအော်ပါတယ်နော်ဒီနေ့ရောကျောင်းဆရာတို့ဆက်တမတ်အာကြီးကျောင်းသားဆက်တမတ်နဲ့ပွဲရတကယ်ဟုတ်ပါဘူးပေါ့ပါတော့ဒီအမှတ်ကြီးအလဲပဲအေးရတာကားရောချင်းတော့အဲနိုင်ရရှေ့ပြီးအသေးပြည့်ရွေဘယ်ရောက်ပေါ်တာအိပ်ပျော်သွားပြီဟုတ်ကဲ့ကိုယ်စောပွဲကောင်းလို့လားကောင်းပါတယ်ဗျာနော်လည်းပါဒါကျွန်တော်တို့မန္တလေးမန္တလေးမှာဖြစ်ပါတယ်နော်အွှေချင်းလုံးအစီအမံပိုက်ကြောချင်းအာကသာယုံမှာဖြစ်ပါတယ်ကနော်ဒါကျွန်တော်တနင်္ဂနွေနိုင်ငံလုံးမှာတော့ကျွန်တော်ဒီပွဲအကြီးဆုံးပါပဲနော်ကျွန်တော်မြန်မာနိုင်ငံမှာတော့ဒီတဲ့ကြီးတဲ့ချင်းခွင့်မပေါ်သေးပါဘူးကနော်ကျွန်တော်တို့ပုတ်ကလေးကတွေထဲမှာတော့ကျွဲ11မှာတေတက်လာပါတယ်ပုတ်ချင်းတစ်လုံးကနေရောတမှတ်ယူထားနိုင်တယ်ဗျာနော်ပြောမယ်ဒီအမေကလည်းလည်းတော့တော့လိုက်ရတယ်ခွေးတပြားကြီးတယောက်တစ်ပြားရှောင်းရှောင်းနေတာတယောက်တစ်ပြားတယောက်ကနှစ်ပြည့်တဲ့ခတ်တဲ့တယောက်ခွေးထဲမှာပုံးတယ်ကျွန်တော်ကမသိကြတော့ကြီးလို့ပြောတယ် everybody hey ဒီစားရခုတ်တယ်ဟုတ်ကဲ့ပါကောင်းပါရဲ့နော်ဒီလိုပွဲမျိုးကကြည့်ရခဲ့ပါနော်ဒါဒီဘက်ကတော့လူငယ်ချစ်တဲ့လေးပေါ့နော်ဖြစ်ကြောင်းသားခလဲပါဒီဘက်ကတော့ကျွန်တော်တို့အသက်ကြီးပေမဲ့အပြည့်စည်တဲ့ခရိုမင်းသားကြီးဖြစ်ပါတယ်နော်အားကြီးစားပြတော့ဂျာချင်းမှာချောင်းဆက်ရခွေချင်းကိုပေါ့နော်တလုံးထပ်ပါသွားတယ်ကနော်13 11မှာ13 11မှာဟုတ်တယ်ပါ။ဒါလည်းမင်းကြရင်ဒါဆိုရင်ဘယ်မှများသောအချစ်ကလေးနဲ့တူရှောက်ခဲ့ဘူးပါဗျ။တတိအလေးပဲမှာတော့တတိအလေးပဲမှာပေါ့မနော်ဘင်းသားကြီးကျန်ထားတယ်ကမင်းသားကြီး11 13မှာကိုမင်းသားရဲ့တိုက်ကြီးလေဝဒမ်11 13ကျောင်းသားရဲ့အမှားတစ်လုံးအောင်နေပြောတော့ကျွန်တော်တို့မင်းသားရဲ့တော့တမက်ရအောင်ဆူထားနိုင်တယ်ဗျာနော်အမှတ်တမက်တက်လာတော့လောက်ကောင်းလိုက်တယ်နော်လောက်ကောင်းတော့ငါသောင်းသားမဖြစ်တာဘယ်လိုလုပ်အောင်လဲအဲကိုဝင်းမြေခက်တဲ့ပွဲတွေအများကြီးရှိပါတယ်နော်မန္တလေးသားတွေရန်ကုန်မှာခက်တဲ့ပွဲနော်အများကြီးပါဒါငတဲ့ကျောင်းသားလို့ဆိုရတော့ရန်ကုန်မှာလာစော်ခဲ့တာဟုတ်ပါပြီဗျာဟုတ်ကဲ့နာမင်းသားကြီးကတော့ကိုတင်ကိုတက်ပြီးတော့တမတ်ရှူထားနိုင်တယ်ဗျာနော်13 13ခုံတော့မပါအောင်ရနော်ဒါအောက်ထိုးတွေပါယူရယ်ဟုတ်တွဲပါအာယူတော့အမတ်တမန်ပြောရတယ်နော်ပြောပါလားဟုတ်တယ်လိုင်းကြတာပါနော်အဲဘာတဲ့ကြောင်းစရာမဆဲဘူးအာယူဆာပြပါနော်ဟဲလို့လိုက်ရှိရတာတင်းတွဲပါအေးတခြားလဲပြလိုက်အေးတခြားလဲပြလိုက်စီမီတာစီမီတာလားတင်းတင်းနဲ့တောင်းနေဝေတာတင်းတင်းလေးကဝေပါရောင်းလိုက်ရင်တင်းတင်းတောင်းဘုမင်းဘုမင်းရောဝေဟုတ်ပါလိုက်မှာသူပါလိုက်မှာ
နေနိုင်စားကြတော့တလုံးထပ်ပါသွားပြီနော်ပါသွားပြီနော်ပါချောင်းလို့3ဟုတ်ပါ3တင်းဟုတ်ပါမိုင်းလာမှာမိုးရွာတယ်ဟုတ်ကဲ့ပါနော်ကျွန်တော်တို့အစက်နေမှာပါနော်မန်လေးမှာတော့နေပူတွေပါပြီနော်ဟိုရေခမှုပေးလိုက်တော့အချိန်ကြီးရောက်နေတာနော်3ဟုတ်ပါနောက်ကျသွားရဟုတ်ကဲ့ကတင်းဟုတ်ပါဟုတ်ကတင်းပါကတင်းပါနော်အေးခါကြီးတို့စားပေးပါမန္တလေးကလူငယ်ခြေတက်တွေရပဲအနိုင်ငုံလားဇန်ကောင်ကနော်အသက်ကြီးပေမဲ့မပြည့်စည်သေးတဲ့ကျောင်းဆရာမင်းသားကြီးတွေ့ရပဲအနိုင်ငုံလားမဆိုတော့စောင့်ကြည့်အောင်နော်တကယ်ကောင်းတဲ့ပွဲစဉ်တွေပါကောင်းပါလေကောင်းပါနော်တက်တင်းဟုတ်ပါဟုတ်ပါတယ်ကြနော်ဒုတိယပွဲကတော့ကျွန်တော်တို့နော်ကျောင်းသားငသေးဖြစ်ပါတယ်နော်မင်းသားကြီးကျောင်းဆရာပါတယ်နော်ဘုရားကြီးဘယ်ရောက်မှာမကြောက်ဘူးဆိုရင်မကြောက်ဘူးဟဲ့ဒီဘယ်ရောက်နေလဲနော်ကဲကွန်မဒါရဲ့စံနှုန်းကတကယ်ဟောကနည်းနည်းလေးပဲဝေးပါကနော်တကယ်တက်တက်လေးပါဟုတ်တက်ပြီမဟုတ်တက်ပြီမဒီပြပြရတာပထမပေါ်လာပဲဟုတ်ကဲ့ကဲပါရစားတဲ့ကတော့ပိုက်ကျော်ပါတဲ့တဲ့တက်တင်းဟုတ်ပါတက်တင်းဟုတ်ပါဟုတ်ကဲ့ကျွန်တော်ကိုကြည့်ကောင်းရတော့ဒီကောင်ကတော့ပြေးလို့လည်းအချိန်နဲ့ပြေးလို့ရတော့နော်ဟုတ်တက်တင်းကတော့အားကြီးလို့စားပြပါဟုတ်တက်တင်းမဟုတ်ပါလေဗျာနော်ကိုလွမ်းဝေးရေနော်ကျွန်တော်ခဏနားရေရှင်းပြပေးပြီးသားပါနော်အဲနောက်ပွဲရတော့အားကြီးနေရာမှာတော့ငါတဲကျောင်းသားဇာမဖြစ်တယ်ဗျာနော်တက်တင်းဟုတ်ပါတော့အားကြီးစားတက်တင်းဟုတ်ပါကိုမင်းသားတို့ကျောင်းဆရာကြီးစားပြပေးရမယ်နော်ဟုတ်ကောရေခမှုပေးရတယ်လို့ညေဆုံးကြီးရောက်ပါတော့ဟုတ်ကောပါဘာမှတော့မစင်းတော့ဘူးဟုတ်ကောပါလေနော်ဟုတ်ကောပါဟောဒီလိုပါလေတက်လိုက်လို့ဒါလေးတော့မှတော့ဟုတ်ကောပါအမတူဟုတ်ကောပါဒါနဲ့ကိုမင်းကစားပြီလို့ရချင်းသူကဒီပြန်မဲ့တယ်ကိုမင်းကသူကဒီသွားပြောတာအာရုံလာဟုတ်တယ်ကျေးဇူးပါတယ်။ဟုတ်ပါပြီ။ဒါလေးကတော့ကိုမင်း။ဒါလေးကတော့ကိုမင်း။ကိုကွင်းလေးရောက်လို့ပြန်လာတယ်ပြန်လာတော့ဟုတ်ကဲ့။ဟုတ်ကဲ့။ဘာမလို့လဲကွင်းလေးရောက်တော့တော့တက်မဲ့လူကြီးပဲ။လာတော့ပြောကြည့်လို့လား။တော့တော့ကွင်းလေးရောက်တော့ပြန်ပြောလိုက်။ကိုမင်းအဲ့ဒါရတယ်အားဒီပွဲနေမရှိပါဘူးနော်40 over နော်အဲ့မဲ့အားရတော့ကျောင်းဆရာမင်းသားကြီးပွဲတော့လာရောက်အားပေးနေတာတွေ့ရနော်ဆက်တော့နောက်မှာပါကြည့်ကောင်းပြီးတော့တကယ်ရင်ခုံမှုကောင်းပါနော်ဟုတ်လားဒီလိုရတယ်ဆရာတော်ကမင်းသားကြီး40 over ကိုမင်းသားကြီးကံကြီးရတယ်ကျောင်းဆရာကောင်းတယ်နော်အားပါကိုမင်းသားတို့စားပြီလားဟုတ်ပါပါဟုတ်အောင်စားပြီချိန်မှာဟုတ်ဒီအောင်ပါတော့အားကြီးတို့စားပြီပြန်ရပါဟုတ်ပါတယ်မင်းသားကြီးတကယ်ကောင်းပါရဲ့နော်ကိုအောင်တော်ဝေးကိုနေဆိုင်ဟုတ်တယ်ဗျာကိုမင်းဒီအနကဟုတ်ခဲ့ပါရန်ကုန်အားပေးပါနော်အားပေးလားဟုတ်ကဲ့ဟောင်းနေတာပါဟောပါလေကိုမေးလိုက်တာမှတ်တာရပဲဆက်ဆက်ပါတော့အမမလို့သူကတမဲဝင်အောင်မဲ့ဘူးတားလေးပဲဆိုတာမင်းသားကြီးပြတိုင်းကအားရစားပြီးတော့အားကြီးစားပြီးတော့မင်းသားကြီးကတတာရပဲခံရတာနော်ဟောပါနော်ကိုမေးသားကြီးတော့စားပြီးပါနော် 14 ပါပါကောင်းကောင်းလေးပေးတာဒီပဲဟေး
ဝါနာရှင်တယောက်ချင်းစီတောင်ကျေးဇူးတင်ပါတယ်ဗျာနော်